ပြီးခဲ့တဲ့ဆိုရတတန်းတုန်းကပညာရေးကျန်းမာရေး30ရာကမ္ဘာမှာအနေဆုံးနဲ့မှာပါဝင်ခဲ့ပါတယ်လို့မကွေးတိုင်းဒေသကြီးဝန်ကြီးချုပ်ကပြောဆိုလိုက်ပါတယ်ဥစော်ဖေးသတင်းပေးပို့ထားပါတယ်မကွေးတိုင်းဒေသကြီးစေတုရီယာမြို့နယ်ကြောက်ပုံကြီးရွာမှာမနေ့ကပြုလုပ်တဲ့ထက်တန်းကျောင်းဝဲပွင့်ပွဲမှာမကွေးတိုင်းဒေသကြီးဝန်ကြီးချုပ်ကပြောဆိုလိုက်တာပါရသားဆိုအပ်တဲ့လက်ထက်မှာပညာရေးကျန်းမာရေးအတွက်ပြည်တော်စုအစိုးရကတော့တိုင်းဒေသကြီးအစိုးရကပါအသွုံးစွေးကြီးကိုတွန်းမြင့်ဆောင်ရွက်နေတယ်လို့ဆိုပါတယ်။အရင်တော့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီရသားဆိုရမှာလက်ထက်တော့ဆိုရှင်မြန်မာနိုင်ငံရဲ့ပညာရေးအတွက်ကျန်းမာရေးအတွက်လူမှုရေးအတွက်တွန်းတဲ့အသုံးစွေးဟာကမ္ဘာပေါ်မှာအနည်းဆုံးနဲ့မှပါတယ်အနည်းဆုံးနဲ့မှပါတယ်နော်။အဲတော့တိုင်းဒီအေဂျန်ပါရာကပြုလုပ်တဲ့ဒါကြည့်မယ်ဆိုလို့ရှိရင်နော်ကျမ်းမာရေးပညာရေးလူမှုရေးတော့ဒါရီဘလော့တုံးတယ်ဆိုတော့ကြည့်လိုက်လို့ရှိရင်ကမ္ဘာမှာထိတန်းမှာလူမျိုးတည်ရှင်မျိုးတည်ဖြစ်နေတဲ့နိုင်ငံတွေเนาะအဲ့နိုင်ငံတွေပြုစုတာအမြင်မှဆိုရင်ကျွန်တော်တို့နိုင်ငံကအနေဆုံးနဲ့မှာပါခဲ့တယ်เนาะခုကမှဒါရီကိုစူးစမ်းပြီးတော့เนาะကျွန်တော်ပြည်စည်းပြည်နေတယ်ကျမ်းမာရေးကျမ်းမာရေးလျောက်ပညာရေးလည်းပညာရေးလျောက်ကျောင်းတွေတို့ဖွင့်တယ်အစီအစဉ်တို့မြင်တယ်ဒါရီကိုကျွန်တော်ပူဇော်ချမ်းသာရှိပြီးဒီတော်စုအစိုးရကစူးစမ်းနေတယ်ကျွန်တော်တို့တိုင်းပြည်သားကြီးဆိုရတယ်ဒါတွေကိုစူးစမ်းပြီးတော့ဆောင်ရွက်နေပါတယ်အစိုးရတဲ့လက်ထက်မှာအခြေခံပညာထက်တန်းကျောင်းဝဲ36ကျောင်းနဲ့ကျောင်းပေါင်း440ကိုအဆင့်တိုးမြင့်ခဲ့ပြီးတကျောင်းကိုဆရာဆရာမ9ဦးအထိချထားပေးဖို့စူးစမ်းဆောင်ရွက်နေတယ်လို့လူမှုရေးဝန်ကြီးကပြောပါတယ်ဒါပေမဲ့အားလုံးတော့ပြည့်စုံနိုင်မှာမဟုတ်သေးပဲလိုအပ်ချက်တွေတော့ရှိနေဦးမှာဖြစ်တယ်လို့ဆိုပါတယ်ဒါတွေကိုတက်တဲ့တည်းမြတ်ပြည်စည်းပြည်သားမှမမြင်လို့လိုအပ်ချက်တွေကများတဲ့အတွက်ကြောင့်ပုံမှန်ပြင်းပြင်းလာတာမဟုတ်တဲ့အတွက်ကြောင့်တို့တို့ခုမှတွန်းပြပြီးတော့ပြင်းပြင်းလာတဲ့တံတို့တို့ကဒီကျောင်းတွေပြည့်တော့ကြတော့ကျောင်းဆရာဆရာမတွေလိုတယ်ကျောင်းဆရာဆရာမတွေပြည့်တော့ကျောင်းတွေလိုတယ်ဒီလိုပြုံးလည်းပဲတန်တရားလဲနေပြီးတော့ဒီတို့မှလည်းပဲဟိုတက်တဲ့သမားပြင်းပြင်းဒီလိုရဲ့ဘဝချက်ကိုတို့အပြည့်ပြည့်ဆုံးမရောက်နိုင်တာတော့အမှန်ပဲဖြစ်ပါတယ်လက်ရှိစေတုရီယာမြို့နယ်ကြောက်ပုံကြီးရွာမှာဖွင့်လှစ်လိုက်တဲ့အထက်တန်းကျောင်းဝဲကြောင့်လဲကျောင်းသားတွေအတွက်အဆင်ပြေသွားတယ်လို့ဆိုပါရစေ။အဲကျွန်တော်တို့အစတော့ကဆိုလို့ရှိရင်ရှစ်တန်းအောင်လို့ဆိုလို့ရှိရင်ကျွန်တော်တို့ကွညွမြို့နယ်ကိုကျွန်တော်တို့မိုင်း30-40လောက်သွားပြီးကျွန်တော်တို့သွားတက်ရတာဖြစ်ပါတယ်။အခုတော့ကြတော့ကျွန်တော်တို့အလွန်မတမ်းမဝမ်းမြောက်ပွဲရှိပါတယ်ခင်ဗျာ။ဘာဖြစ်လို့လဲဆိုတော့အထက်တန်းကျောင်းဝဲရပြီဆိုတော့ကျွန်တော်တို့ဒေသခံကလေးတွေအတွက်ဘာမှကျွန်တော်တို့အခက်အခဲသိမ့်မရှိပါဘူး။ဘာဖြစ်လို့လဲဆိုတော့အစတော့ကဆိုတော့တော်တော်လေးကိုပဲအခက်အခဲရှိပါတယ်။ရှစ်တန်းအောင်ပြီဆိုရင်ကျွန်တော်တို့လမ်းပန်းဆက်သွယ်ရေးဖို့ဘာဝေါ်ပေါ့လေ။ဟိုတော်တော်လေးကိုခဲရင်ပါတယ်။အခုချိန်မှာတော့ကျွန်တော်တို့ဟိုထက်တန်းကျောင်းဝဲကြပြီဆိုတော့ကျွန်တော်တို့ကလေးတွေအတွက်ကအလွန်ကိုပဲကျွန်တော်အဆင်ပြေချောမှုပါတယ်ခင်ဗျာ။စေတုရီယာမြို့နယ်ကြောက်ပုံကြီးရထက်တန်းကျောင်းဝဲမှာကျောင်းသားဥယျာဉ်200နီးပါးရှိပြီးဆရာဆရာမအားလုံး12ဦးကပညာသင်ကြားပေးနေတာဖြစ်ပါတယ်။ကျွန်တော်ဇော်ဖေပါ